ပူဝေတဘောလာခရုခလတေတူမတမတခုတာခုတာဖို့တော့သူကောကတဲ့မြေပွဲကွယ်လေးလိုပေါ်မှာကောတာဖို့တေဖတ်ဆဂေတော့သူဖလာသူကအဝဲလောတနေ့အီမီဝဲလန်ဒီဇင်ဘာတစခိတောက်ခိကရတစီခမတနီမေစကောဝဲတကွာချင်းစကမလနခရနာတာကိုခုမဘကွာချင်းစကမတ်ကောဝဲလေလီတတခုဆဒီအမီဝဲလီလူကာဆရတဆပတစခွီတလလူစင်ဝိနေကေပကတိတနာဟူပါလနမာရီလေဥတကောဝဲအတခွမှုနော်အဲလစ်ပဲအငနေလောမူအဝဲတနေ့နမာရီကဆက်တဲ့ဝက်ကလစ်တတိတော်လဲဝဲစုကဆက်ကလို့စုဝဲယူတန်နေလောတော်လဲနူဝဲစုဆော့စခါရီဟိပူတော်ကတိုတိုဝဲနော်အဲလစ်ပဲနေလောဒူနော်အဲလစ်ပဲနဟူပါကဆာအမူမာရီယာတကတိုအတုခုတခုတော်လာဟဖပူဖတ်တဆေကောရေတော့တခုစစ်ကောဝဲနေလောနော်အဲလစ်ပဲလက်ပွေဝဲတော့တဆောရှိတော့ကတိုစစ်ထပ်တွဲနော်မာရီနေလောနမရီအိုဒါတခွားမှုမဆတ်တခွားမှုဖဲ့နေဆဲလာခခတော့ကေကေဝဆူအဟီအခေါ်နေလောနော်အလစ်စဘက်မူလာဘတ်တော့စီဆတ်ထဝဲအဖုခွားနေလောတပ်ပွေတမတေယလီဆောရှိဆဖဝဲပကနာဟူဘဝဲခေခေလောနမရီယာမေပွာလာဘတ်ဆိုကေတော့နေဘဝဲတဆိုကေလက်ရွာအုံးနေလောပတိတာတင်ညာဘစကောလမခုကလူဟက်ဒူတင်ညာဘောဘတင်ညာအော်လကိုအထအဖုခွားလက်တဆောရှိလောဖနေအခါနမရီတင်ညာဝစကောလာအတခွတ်မနလစ်ပဲအထအဟုအတပ်အိုလီဝဲခူလာလီစကောနီလောအခိုးနမရီလဲဝဲဆွအတခွတ်မှုအိုတော်မဆဝဲဟီခွာတပိတမနီလောဖနေအခါအတခွတ်မှုတူပါဝဲလက်သဆရှိဟဲဆွအိုတော်သူခုတခုတော့ဖိုတာအိုလာဟပပုစကောတခုခုတော်နောတမတဤပတော်နေပါဝဲတမလိုလဲနမရီမေပေါ်မှုဖိုမစိမှုကဖိုတကဘာသာမေလာတဆိုကေယွာတဂလူတာဖိုတဆိုကေယွာခုထော်လကဲထဝဲခရမုန်လောလက်အခေါတိနမရီပလီတာတို့မမေလာအဝဲမှုမေဖွားဥတပလီတတင်ညာလောတတော်ပခွနောရကဘာဘာသာကလူစီလကိုထော်အဖိုကစီဆတ်ထော်အဖိုလဲတဆိုရှိနေလောဒီအဝဲမှုမေဖွားဟောက်ခုဘရကအတော်အဝဲမှုပလီတာတို့မနေလောပါစာမေလယွာတဆိုကေတပ်တာဖို့ယွာတခုထခိုလက်ခီတူလိုဝဲယွာတပတနီလောတဘလခောဖဲနေအတခွတ်မှုနော်အလစ်စဘဲလက်အတပွားတီလီတကစစ်ကောမေလယွာတဆိုကေလောမလက်အလိုလက်ကိုထအဖိုကစစ်ဆတ်ထအဖိုနေလောစံတဖဲနေအိုထအဖိုအိုလီဝဲခူလာနေလောပမလောအဘူရာအဟုအတအိုထဘူအဖိုအလီတေတဖတ်ကတိညာဘဝဲတက်ကြီးလောမေလအမှုအလာအိုခူလာလျခိုလအဝဲမှုဥခတော်ဆိုကလေတလတာကေတပိတမလကမဝဲတတိတဖမဝဲတနေလအာအလဘဟုနမရီတင်ညာဝဲတော့ဟဲဆူအိုမဆဝဲဟိခွာတပိတမအဝဲဖဲနေသလခခနေလဖဲဤပတိပါလနမရီမြပေါ်ကလည်းတေမဆပွားကဟေလောတလူထတာဆူယွာအမှုဒီကျွာတပါတာအပွားလအခမလပွေပွားကတမူလာနေလအဝတ်တမေပွားလကွာလို့တဲ့အက္ဆာတာပါမဆပွားကောင်းကတဲ့လက်ပွားလိုပါတမဆက်တစ်ဖန်နေလောတပ်ပွေတဘူတေယတနီဒီပနာဟွန်ပါလီတတခုဆစီပါပွားတော့မော့ပကမူဂျီတပါယွာတာမော့ပကဟိနေတကောတမလိုလနမရီအတပတူပတာအတဩတာအတတဩပွားကတိမဆပွားကအကွေပွားကတော့အမှုဒီက္ဆာတပါတာတုန်နေတကေမော့တခုတပ်ဖို့တမတခုအော်တူထောက်ဖို့တကေတပ်လူတမလော